မွန်ပြည်နယ်မော်လမြိုင်ရွှေစျေးကွက်မှာရွှေကြိုရောင်ကြိုဝဲလောက်ကြရာကနေငွေပြန်လဲပေးချေနိုင်ခြင်းမရှိလို့တိမ်ပေါင်းတိမ့်ချီပြီးငွေကြေးနှစ်နာဆုံးရှုံးမှုတွေဖြစ်ပွားနေပါတယ်။ဥကျော်ဆိုသတင်းပေးပို့ထားပါရရှင်။မော်လမြိုင်ရွှေစျေးကွက်ကရွှေဆန်တွေရောင်းဝယ်သူတွေရင်းနှီးမြှုပ်နှံသူတွေနဲ့ကြိုရောင်ကြိုဝဲလောက်ရာမှာတစ်ဆက်ဝယ်ယူထားသူတွေကငွေကြေးပြန်လဲပေးဆက်နိုင်ခြင်းမရှိလို့ရင်းနှီးလောက်ကန်သူတွေအနေနဲ့ငွေကြေးဆုံးရှုံးမှုတွေဖြစ်ပွားနေတာပါ။ကိုကတရားပေးတယ်20ရတယ်ဆိုတော့အသိတစ်ထောင်ပေးတဲ့လူကအသိ100ရတယ်ဆိုတော့သူ့ရဲ့မတရားမှုကိုဒါပေမဲ့သူတို့ကအုပ်စုဘွဲ့အနိုင်ကျင့်ပြီးတော့ဘုံကျတဲ့ပုံစံဖြစ်တယ်ဒီ20ရတဲ့လုံးကိုယူရင်ယူမယူရင်ကြားမရဘူးအဲ့လိုပုံစံမျိုးနဲ့ဆိုတော့လူတွေကရသလောက်ပဲယူထားအောင်မယ်လေဆိုပြီးတော့ယူထားလိုက်ကြတာပါကျမတို့ကတော့အမှန်တရားအတွက်မယူဘူးငါတို့ဖြောင်းဒီအမှန်တရားပေါ်ပေါက်အောင်ဒါအုပ်စုဘွဲ့ပုံကျတာပဲဒါကြောင့်တို့တော့အမှန်တရားပေါ်အောင်လုပ်မယ်ဆိုပြီးတော့အဲရဲစခန်းကဘာဆက်လုပ်မလဲစောင့်ကြည့်တာပေါ့နော်မော်ပြည်နယ်ရွှေလောက်ငှက်ရှင်အသင်းအလုံးမှုဆောင်ဖွဲ့ဝင်တစ်ယောက်ကရွှေစျေးကွက်တွင်လောက်ကန်သူ119ဦးထံမှငွေကျပ်သိမ်းပေါင်း13,500တန်မှုရှိရွှေနဲ့ငွေကိုကြိုတင်ရောင်းဝယ်လောက်ကန်ထားတဲ့အတွက်အပြည့်အဝပြန်လည်ပေးချေနိုင်ခြင်းမရှိဖြစ်နေကြတာပါနှစ်နာဆုံးရှုံးသူရွှေလောက်ငှက်ရှင်တချို့ကတော့မော်လမြိုင်မြို့မှရဲစခန်းမှာလိမ်လည်မှုယုံကြည်မှုကိုအလွဲသုံးစားပြုမှုတွေနဲ့အဆိုပါမော်ပြည်နယ်ရွှေလောက်ငှက်ရှင်အသင်းအလုံးမှုဆောင်အဖွဲ့ဝင်2ဦးထဲမှတဦးကိုအမှုဖွင့်တိုင်ကြားထားခဲ့ပါတယ်အဲ့ဒီဘုံကျောင်းပြပိုင်းနေပါတယ်အခင်ရဲ့လေးလက်မှတ်ဖို့ဖို့ကျွန်တော်ဖွင့်ပြီးတက်ဖို့ကိုပို့ပြီးတော့လူမှုနာတွေယူပြီးတော့ပို့ပြီးစစ်ဆေးပါတယ်စစ်ဆေးပြီးတော့ကျွန်တော်တို့ရဲလုံခံတွေပြည်လုံတဲ့အခါမှာကျွန်တော်မျိုးနဲ့ဥတည်ရုံကိုဥတည်အချက်ယူချက်တောင်းခံပါတယ်အခုတတော်နေထားတော့ဒီနေ့ဥတည်ချက်ယူချက်တမှုရပြီလက်ပြန်တမှုရတော့ဒါမှတင်းလာနေမှာကျွန်တော်သုံးမှုကလုံးမျိုးနဲ့တရားရုံးကိုတရားစွဲတင်မှုတော့ပါမော်ပြည်နယ်ရွှေလောက်ကမှာရွှေဆန်ဖွဲ့လက်ရောင်းချသူရောင်းဝယ်ရေးလုပ်ကင်သူရင်းနှီးမြှုပ်နှံသူတွေပါဝင်အဖွဲ့ဝင်190နီးပါးဟာမော်ပြည်နယ်ရွှေလောက်ငှက်ရှင်အသင်းမှာအဖွဲ့ဝင်အနေနဲ့ပါဝင်ထားကြတာပါအဆိုပါအဖွဲ့ဝင်တွေဟာအသင်းဝင်ဖြစ်ဖို့အတွက်အသင်းဝင်ချင်းအနေနဲ့ဥစားပထမကျပ်ငွေ5,000ပေးဆောင်ရပြီးနှစ်စဉ်ကြေးတစ်နှစ်ကို12,000ကျပ်ပေးသွင်းထားရတာပါရွှေစျေးကွက်တွင်အခုလိုငွေကြေးပြဿနာတစ်စုံတရာဖြစ်ပေါ်လာပါကအသင်းအနေနဲ့ကျောင်းဝင်နှိမ့်တိုင်းပေးရမှာတပါသစုံတရားဆုံးဖြတ်ပေးခွင့်မရှိဘူးလို့ဆိုပါလေကျွန်တော်လည်းပြောတာလဲဆိုတော့နှိမ့်တယ်လို့အစီအစဉ်ပြင်ရှင်တရားဝင်လမ်းကြောင်းနဲ့ပွားရင်လည်းပွားကြဟုတ်လားအတင်းရတော့ဘာမှဘလူတွေဘယ်လောက်ယူရမလဲဘယ်လောက်ယူရမလဲဆိုတော့ဆုံးဖြတ်ချက်မပေးနိုင်ဘူးပြလို့လည်းမရဘူးဒါကျွန်တော်ကလူတွေအပြင်ဖြစ်တယ်ဆိုတော့ကြောင်းဒါဆိုကျွန်တော်အပြင်ဖွဲ့ကျွန်တော်ပြောလာပြီဖြစ်တယ်မော်ပြည်နယ်ရွှေလောက်ငှက်ရှင်အသင်းကို2009ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး၄နှစ်တကြိမ်အလုံးမှုဆောင်အဖွဲ့တွေကိုပြန်လည်ရွေးချယ်ခဲ့ကြတာပါပြီးခဲ့တဲ့2014ခုနှစ်ကမှနောက်ဆုံးအကြိမ်ရွေးချယ်ထားခဲ့ပါသေးတယ်အလုံးမှုဆောင်အဖွဲ့ကတော့21ယောက်နဲ့ဖွဲ့စည်းထားခဲ့တာပါမော်ပြည်နယ်ရွှေစျေးကွက်မှာအခုလိုငွေကြေးပြဿနာတွေဟာရခိုင်စစ်အစိုးရလက်ထက်ကလေးကနေအခုချိန်ထိအကြိမ်ချင်းဖြစ်ပေါ်နေကြတာပါကျွန်တော်ကျော်စိုးပါခင်ဗျာ